တို့တက်ခင်နေတဲ့မြန်မာပြည်ကြီးမှာသိချေရဲသင်လေးတမောတာစီဘူးတန်းလာတယ်လေသာဆိုမခွဲခွာသူအားလုံးနဲ့ခင်းစုံမှာပါ2018ခုနှစ်တက္ကသိုလ်ဝန်ထမ်းအောင်မြင်ထားတဲ့ကျောင်းသားကျောင်းသူတွေနဲ့မိဘတွေတက္ကသိုလ်၃ခုကိုတွားရောက်လက်ပတ်နိုင်မယ် It is Student University အစီအစဉ်ကိုဇွန်လ23ရက်နေ့ကရန်ကုန်တက္ကသိုလ်သိပ္ပံခန်းမှာမိတ်ဆက်ပေးခဲ့ပါတယ်မြန်မာ Youth Production Racing ကစီစဉ်တဲ့ဒီစီစဉ်မှာစစ်တမ်းအောင်ထားတဲ့ကျောင်းသားတွေနဲ့မိဘတွေအားလုံးပြမရန်ကုန်တက္ကသိုလ်ရန်ကုန်စီးပွားရေးတက္ကသိုလ်ကမာရုတ်ရန်ကုန်တက္ကသိုလ်လှိုင်နေမြေရန်ကုန်စီးပွားရေးတက္ကသိုလ်လှိုင်နေမြေနဲ့သတင်းချက်လက်နည်းပညာတက္ကသိုလ်တွေကိုတွားရောက်လေ့လာနိုင်မှာဖြစ်ပါတယ်တွားရောက်ချင်းသူတွေအနေနဲ့စီးရင်သွင်းရမှာဖြစ်ပြီးကျောင်းသားဦးရေကန့်သက်ထားတဲ့ကြောင်းကိုပြည့်စုံခိုင်ကရှင်းပြပါတယ်ဒီကျွန်တော်တို့ page မှာ register လုပ်ရမယ့် link လေးရှိပါတယ်ဗျ။အဲဒီ link မှာကျွန်တော်တို့ဝင်ကျောင်းသားနဲ့ကျွန်တော်တို့ဒီအောက်ထိုင်းသူတယောက်ခေါ်ခွင့်ရှိတယ်ပေါ့။ဒီအောက်ထိုင်းသူတယောက်မှာကျောင်းသားလားတယောက်ထဲသားမှာလားဒါမှမဟုတ်အောက်ထိုင်းသူနဲ့လာမှာလားကျွန်တော်တို့အမှဒီအဲဒီ link မှာဖြည့်ရတယ်ပေါ့နော်။ဖြည့်တယ်မှာဒီကျွန်တော်တို့ဘယ်လိုရေးတွယ်လဲဆိုတော့ဒီသူတို့ကျောင်းသားတယောက်ပဲဆိုတော့ကျောင်းသားတယောက်ပဲဖြည့်သွားမယ်။အောက်ထိုင်းသူဆိုရင်ကျွန်တော်တို့က2ယောက်ရေးတွယ်လိုက်တာပေါ့။အဲမှာကျွန်တော်တို့အယောက်900ပြည့်တဲ့အခါမှာကျွန်တော်တို့ဖြတ်ချသွားမှာပါ။အရင်ကကျောင်းသားတွေအနေနဲ့စတဲ့အောင်နဲ့ရမှတ်ပေါ်မူတည်ပြီးအမှတ်နဲ့ကန့်ကြီးတဲ့မိကြတွေကိုသာလျှောက်ထားရပေမဲ့ဒီနေ့မှာတော့တချို့တက္ကသိုလ်တွေမှာဝင်ခွင့်ဆောင်မွေးဝဲဖြစ်ဆိုပြီးတက်ရောက်နိုင်မှာဖြစ်ပါတယ်။ဒါဟာတက္ကသိုလ်ကျောင်း3ခုပထမဆုံးပူးပေါင်းပြုလုပ်တဲ့အစီအစဉ်ဖြစ်ပြီးတက္ကသိုလ်တက်မဲ့ကျောင်းသားတွေအတွက်အကျိုးရှိစေဖို့လည်းရည်ရွယ်ထားပါတယ်။တက္ကသိုလ်တွေကိုလေ့လာခြင်းအားဖြင့်ဒီသူတို့မကြခင်တက်ရောက်ရတဲ့မှာဒီဒီဇင်မှာဆိုရင်ကျွန်တော်တက္ကသိုလ်တွေပြန်ဖွင့်ပြီးဒီပြန်ဖွင့်မဲ့အချိန်မှာတက္ကသိုလ်တက်ရောက်ရတဲ့အချိန်မှာဘယ်လိုမျိုးကြိုတင်ပြင်ဆင်သင့်တယ်ဘယ်လိုမျိုးဆိုတော့ဒီတက္ကသိုလ်မတက်ခင်တို့တက္ကသိုလ်ဆိုပါလဲဆိုတော့ကျွန်တော်တို့အရင်ပြလိုက်တဲ့သဘောပါတို့အနေနဲ့ဘာတွေပြင်ဆင်သင့်လဲပြီးတော့ scholarship တွေအကြောင်းတို့တက္ကသိုလ်မတက်ခင်တို့တက္ကသိုလ်မှာကျွန်တော်တို့အခက်အခဲတွေအကြောင်းလည်းအရင်ပြောထားလိုက်မယ်တက္ကသိုလ်ဆိုပါလဲဆိုတော့လည်းအရင်သိမယ်ပြီးတော့ရင်ဒီကျွန်တော်တို့တက္ကသိုလ်လာဒီပွဲကိုလာတဲ့သူတွေအားလုံးကိုကျွန်တော်တို့ handbook လေးတက္ကသိုလ်မှာရှိတဲ့ major တွေအကြောင်းရေးထားတဲ့ဟာကိုပြန်ပေးသွားမှာပါတို့တွေအနေနဲ့ဒီ major ရဲ့ဘယ်ဘာသာရပ်ကိုတက်ရောက်ဖို့အတွက်ဒီရွေးချယ်မယ်ဆိုရင်ဒါအထောက်အပံ့ဖြစ်မယ်လို့မျှော်လင့်ပါတယ်